ားလုံးပဲမင်္ဂလာပါရှင်။ဖရီးတာစတူဒီယိုမှာကြိုဆိုပါရစေ။ကျမတို့ channel လေးကနေပြီးတော့ဘုဟုတ္တဖြစ်စေမဲ့အကြောင်းအရာလေးများကိုအစင်မပြတ်တင်ဆက်ပေးလျက်ရှိပါရဲ့ရှင်။အစီအစဉ်လေးမစတင်ခင်ဖရီးတာစတူဒီယိုရဲ့ Facebook page နဲ့ YouTube channel တွေကို like follow and subscribe လုပ်ထားပေးဖို့အရင်ဦးဆုံးတောင်းဆိုချင်ပါတယ်။ဟုတ်ကဲ့ဒါဆိုစီစဉ်လေးစတင်လိုက်ရအောင်။ရှမ်းသူမဲတော်နေရမြာမောင်ချောနယ်မနက်မျက်နှာတက်ဖို့ပြင်တိုင်းသွားတိုက်တံပေါ်မှာလွဲချော်မှုကိုတွေ့ရ။မိုးရဲနှံ့တွေကြေကွဲ။ရာသီဥတုကခြေပြက်လက်ပြက်အနေထား။အရက်ဆိုင်မှာတော့လူပါတဲ့။နွားစိတ်လေးတစ်လိမ့်နဲ့ခုခံထားရင်ခံတာမယ်ထင်တယ်။တွေးချောက်ချောက်သိရိပ်စိမ့်တဲ့။ဒါဟာပြက်ချော်မှုတစ်ခုပါ။မမတိတ်တိတ်ငင်းဆန်ရဲ့မြောင်များစွာလမ်းချော်ပြီးခဲ့ပါပြီတင်းင်းကိုနေများအဖန်တလဲလဲတင်းင်းကိုနေများနာရာရှိတင်းင်းကိုနေများစေးနေသူသာအစီအနှင်းများညင်းညူတန်းများရွှင်လန်းဝမ်းမြောက်ကြပါစေဒီလိုနဲ့ကွန်းခုလွမ်းခဲ့ကာလာရည်ကြီးတစ်စက်မှာအသက်ရှူသန်းတွင်အငွေ့ပြန်အသက်ခွက်ထဲဘဝကိုရေခန့်ကြည့်သောအခါအသက်ရှင်ကွင်းကလွဲပြီးအလုံးဖိတ်စင်ကွဲရှားခဲ့ပေပြီညီမလေးမမမီတို့နှလုံးသားတွေနဲ့သာထုစစ်ခဲ့ကြတာပေါ့ကွယ်တို့နှလုံးသားတွေနဲ့သာဒုက္ခကိုထုစစ်ခဲ့ကြတာပေါ့ကွယ်တေချာလွန်းနာကမမြဲတဲ့အနေစာတရားကမြဲလွန်တို့တွေရှုံးလွန်လာတယ်ကွယ်ဖရီတာစတူဒီယိုရဲ့တင်ဆက်မှုတိုင်းကိုကြည့်ရှုနားဆင်ပေးကြတဲ့တယောက်ချင်းစီတိုင်းကိုကျေးဇူးအထူးပင်တင်ရှိပါရဲ့ရှင်နောက်ထပ်အစီအစဉ်သစ်တွေမှာပြန်လည်ဆုံတွေ့ကြမယ်နော်